ဒီနေ့ဗီဒီယိုမှာတော့ကျွန်တော်သုံးတဲ့ microphone တွေကိုကျွန်တော်ရှင်းပြပေးမှာပဲဖြစ်ပါတယ်ဒီဗီဒီယိုကြည့်ပြီးတော့လည်းအခုမှဗီဒီယိုတွေစရိုက်မယ်ဆိုလို့ရှိရင်ကိုယ့်အတွက်ကဘယ် mic ကတင်တော်တယ်ဘယ် mic ကတော့ကိုယ့်အတွက်အဆင်မပြေနိုင်ဘူးဆိုတာကိုဆုံးဖြတ်တတ်သွားမှာပဲဖြစ်ပါတယ်โอเคစလိုက်ရအောင်ဗျာ mic တစ်ခုစီတိုင်းမှာသူ့ရဲ့အားသာချက်အားနည်းချက်တော့ရှိတယ်ဒါလေးရပါတယ်ဖြစ်မှာတော့ပြီးတော့ကိုယ့်ရဲ့ budget နဲ့ဘယ်ဟာကအဆင်ပြေမလို့ကျွန်တော်တစ်ခုချင်းနေပြပေးမယ်အဲ့တော့အရင်ဆုံးကျွန်တော်ဒီကောင်လေးကိုပြပေးမယ်ဒီကောင်လေးကတော့ရှင်းပါတယ်ကျွန်တော်တို့ဒီပေါ်မှာဒီလိုလာတင်လိုက်မယ်โอเคဆိုတော့ဒီကောင်ကဒီလိုတင်ပြီးရင်ကျွန်တော်ဒီလိုမျိုးပြောလို့ရတယ်ပေါ့နော်သူရဲ့ microphone အတန်တစ်ချက်လောက်ဆန်းကြည့်မယ် Hello hi welcome back ဟုတ်ပြီကျွန်တော်ဒါ microphone ကိုဆက်နေရပဲဖြစ်ပါတယ်အခုကျွန်တော်သုံးနေတဲ့ mic ကတော့ Boya mic လေးဖြစ်ပါတယ်ဒီ mic ရဲ့ quality အတန်ကတော့ဒီတိုင်းပဲဖြစ်ပါတယ်သူကတော့ဒီလို blogging style ဖြစ်တဲ့အတွက်ဒီလိုမျိုးလေးကင်ပြီးတော့ကျွန်တော်တို့ပြောရမှာပဲဖြစ်ပါတယ်ဒါမျိုးလေးပေါ့နော်အဲ့တော့အဆင်ပြေတယ်ဗျဒီလိုလေးကင်ပြီးတော့ရှောက်သွားပြီးတော့ပြောလို့ရတယ်wireless mic လို့ဒီမှာချိတ်ထားကြမလို့ဒီတိုင်းလေးပြောရုံပဲသူ့အတန်ကတော့ဒီလောက်ပဲရှိရသူကတော့အနီးကပ်လေးပိုကောင်းနေပေါ့နော်သူ့ရဲ့ mic ကတော့ဒီအပေါ်ကနေပြီးတော့မှသူကအကုန်လုံးတောက်လျှောက်ဒီပတ်ဝန်းကျင်အရှိကိုဖမ်းပေးတာပဲဖြစ်ပါတယ်โอเคဒါကတော့ဒီ mic လေးပါနောက်ထပ် mic တစ်ခုကိုပြပေးပါမယ်နောက်ထပ် mic တစ်ခုကတော့ကျွန်တော် Rode Wireless Go 2ပဲဖြစ်ပါတယ် Go 1လည်းရှိတယ်ဒီကောင်လေးပါဆိုတော့ဒီကောင်က2ယောက်ဖြစ်တဲ့အတွက်ကျွန်တော်2ယောက် interview တွေပါလုပ်တဲ့ခါမျိုးမှာအဆင်ပြေပါတယ်ဟုတ်ပြီကျွန်တော်ဘယ်လိုသုံးရလဲဆိုတော့လည်းပြပေးမယ်ဒီ receiver ကိုကျွန်တော်ဒီပေါ်မှာတင်မယ်တင်ပြီးရင် power ဖွင့်မယ်โอเคဒီကောင်ကဘာကောင်းလဲဆိုတော့ကျွန်တော် away နဲ့ပြောလို့ရတယ်ဗျာဒီမှာတင်လားဒါ mic လေးဟုတ်ပြီကျွန်တော်ဒီလိုပဲပြောလို့ရတယ်ပေါ့နော်Hello hi ဟုတ်ပြီအခုဆိုတော့ microphone လေးကိုဆက်တက်နေရပါဖြစ်ပါတယ်ဒီကောင်ကတော့ Rode Wireless Go 2ဖြစ်ပါတယ်သူကနှစ်ခုပါတဲ့အတွက်ကြောင့်မို့ကျွန်တော်လူ2ယောက် interview တွေပဲလုပ်တာတော့လူ2ယောက် vlogging လုပ်တာတော့ဘာလို့ကောင်းကောင်းအေးအေးဆေးဆေးပြောလို့ရပါတယ်သူက away နဲ့ပြောလို့ရတယ် Okay သူ့ကိုကျွန်တော် away ဘယ်လောက်ထိရတယ်ချက်တော့ကြည့်ကြည့်မယ်ဗျဟုတ်ပြီကျွန်တော်ဟိုးအနောက်ကနေတော့ပြောကြည့်မယ်နော်Hello ကျွန်တော်ပြောတာကိုကြားရလားမသိပါဘူးခင်ဗျာဟုတ်ပါတယ်ကျွန်တော်အခုဆိုလို့ရှိရင်တော့ဒီရှေ့ကိုရောက်သွားပါပြီခင်ဗျာဟုတ်ပြီကျွန်တော်အခုဒါဆိုလို့ရှိရင်တော့ဟိုးဘက်ကိုဆက်သွားကြည့်မယ်ဒီလိုဆက်ရှောက်နေမယ်ကျွန်တော်အတန်ကိုကြားရမယ်လို့ထင်ပါတယ် Hello testing 1 2 3အခုကတော့ကျွန်တော် Boya mic ကိုအခုကတော့ကျွန်တော် Rode Wireless Go 2 mic ကိုစမ်းသပ်နေရပဲဖြစ်ပါတယ်ကျွန်တော်အတန်အလောက်ကြားရမယ်လို့ထင်ပါတယ်သူကတော့ AC အဆင်ပြေတယ်ဗျာကျွန်တော်ကြိုက်တဲ့နေရာကိုသွားလို့ရတယ်ဒီကင်မရာကိုထားပြီးရင်ကျွန်တော် AC ရှောက်ဒိုးနေလို့ရဟုတ်ပြီနော်ဒါက Rode Wireless Go 2ပဲဖြစ်ပါတယ်သူကနောက်ထပ်တစ်ခုလာသေးတယ်ဗျခဏလေးသူကဒါမျိုး interview ပါရ Hello မင်္ဂလာပါကျွန်တော်ကတော့ Lashio ကို vlogger ပဲဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ကျွန်တော် interview မှာပဲဖြစ်ပါတယ်ဒီ interview မှာတော့ကျွန်တော်ရဲ့တပည့်နှစ်ယောက်ကိုကျွန်တော်ဖိတ်ခေါ်ထားပါတယ် Hello တပည့်အိပ်ပြီလား Hello ကြားလား Okay တော့ဆို interview ကတော့အဆင်မပြေပါဘူးတပည့်တွေအိပ်နေတဲ့အတွက်ကြောင့်လို့ပါဒီကောင်တော့သူတို့ interview goal လို့တော့ခေါ်တယ်ပေါ့နော်ဒီကောင်ရဲ့ဈေးနှုန်းလေးကိုတစ်ချက်တော့ပြောကြည့်အောင်သူ့ရဲ့ဈေးနှုန်းကတော့အခုဆိုလို့ရှိရင်တော့6သိန်းဝန်းကျင်လောက်ရှိပါတယ်ဒီအတန်ကြီးပဲကိုပဲ8000သိန်းလောက်ပေးရပါတယ်အားလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်ဒီကောင်တော့10သိန်းပတ်ချလိုက်တော့ရှိပါတယ်ဒီ mic ကတော့တော်တော်ကြီးတော့အဆင်ပြေတယ်ဘက်ထရီကလည်းအကြာကြီးခံပါတယ်ကျွန်တော်တခါသွင်းထားလို့ရှိရင်တော်တော်ကြီးသုံးရတယ်ဗျမိတော်မင်းနေကွန်ပျူတာနဲ့ပဲသုံးဖုန်းနဲ့ပဲသုံးကင်မရာနဲ့ပဲသုံး GoPro နဲ့ပဲသုံးအဆင်ပြေတဲ့ဟာနဲ့သုံးလို့ရပါတယ်နောက်ထပ် mic တစ်ခုကတော့ကျွန်တော်တို့ဒီ mic လေးပဲဖြစ်ပါတယ်ဘိုယာကျိုး mic လေးဗျဒါလေးကအခုဆိုလို့ရှိရင်တော့9000 8000ဝန်းကျင်လောက်တော့ရှိမယ်နဲ့တွေ့ရဗျဒီကောင်လေးသူရဲ့ကျိုးကလည်းတော်တော်ကြီးရှည်တယ်ဗျဘယ်လောက်ထိရှည်လဲကျွန်တော်တစ်ချက်လောက်ကြည့်အောင်ဗျာကျွန်တော်ကျိုးအကုန်လုံးဖြည့်လိုက်မယ်နော်သူရဲ့ကျိုးအရှိကတော့အခုမြင်နေရတဲ့အတိုင်းပဲကျွန်တော်ဒီထိရောက်သွားပါပြီခင်ဗျဆက်သွားပါမယ်အိမ်ရှိရနေပြီးကျွန်တော်နောက်ဝေးတွေရှောက်သွားလို့ရတယ်ဗျဒါအောင်ကြံသေးရဲ့ကျိုးကဆိုတော့ဒါကတော့ဘိုယာ mic လေးပါသူကတော့ဈေးအသက်သာဆုံးလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့အခုမှစပြီးတော့ဗီဒီယိုတွေစရိုက်မယ် vlog တွေရိုက်မယ်ဆိုလို့ရှိရင်တော့ဈေးသက်သာနဲ့သုံးနေတယ်ဆိုတော့ဒီကောင်လေးကိုသုံးဖို့အတွက်ကျွန်တော်တိုက်တွန်းပါတယ်ဟုတ်ပြီနောက်ဆုံးတစ်ခုပြပေးမယ်ဒီနောက်ဆုံးတစ်ခုကတော့ဒီကောင်ကြီးပဲဖြစ်ပါတယ်ဒီကောင်ကြီးကတော့ကျွန်တော်ကင်မရာနဲ့တော့ပြောလို့အဆင်မပြေဘူးtype C ကြိုးပါတဲ့အတွက်ကျွန်တော်ကွန်ပျူတာနဲ့ direct ထိုးပြီးရနဲ့အတန်သွင်းလို့ရမှာပဲဖြစ်ပါတယ်သူ့ရဲ့ဈေးနှုန်းကတော့အခုဆိုလို့ကျွန်တော်3သိန်းပတ်ချလိုက်တော့ရှိမယ်နဲ့ဒီပဲကျွန်တော်ဈေးတော့တိကျမသိတော့ဘူးသုံးပြပေးမယ်တစ်ချက်လောက်ကြည့်ပေးပါသူ့ရဲ့အသုံးပြပေါ်တော့ရှင်းနေကျွန်တော်ဒီမှာ USB-C ကြိုးကိုကျွန်တော်ထိုးလိုက်မယ်ပြန်တဲ့ဒီဘက်တစ်ဖက်မှာဒီမှာထပ်ပြီးတော့ထိုးလိုက်ဒါပြီးရင်ကျွန်တော်တို့ဒီ online meeting တို့ voice over လုပ်တာတော့ကျွန်တော်စပြီးတော့ပြောလို့ရပြီအတန်လေးတစ်ချက်လောက်ကြည့်ရအောင် Hello အားလုံးကြားရလားမသိပါဘူး Lashio ကို vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုကတော့ကျွန်တော် audio technical လို့ခေါ်တဲ့ condenser microphone ကိုကျွန်တော်စမ်းသပ်နေရပဲဖြစ်ပါတယ်အတန်ကောင်းမကောင်းဆိုတော့ဒီမှာတွေ့နေရတဲ့အတိုင်းပါပဲအဲ့တော့ကျွန်တော်အနေနဲ့စပြီးအကြံပြုချင်တာကတော့အကိုကခုမှ vlog စလုပ်မယ်ပတ်စံနေလည်းအများကြီးမတက်နိုင်သေးဘူးဆိုလို့ရှိရင်တော့ကျွန်တော်အခုသုံးနေတဲ့ဒီ Boya mic လေးကဈေးသက်သက်သာနဲ့9000 8000ဝန်းကျင်ဒါလေးကိုသုံးဖို့တိုက်တွန်းပါတယ်ဒါမှမဟုတ်ဒီလိုကြိုးတန်းလိုက်နဲ့အဆင်မပြေဘူးမကြိုက်ဘူးဆိုလို့ရှိရင်တော့အခုဒီကောင်လေးပေါ့နော်ကင်မရာရဲ့ထိပ်မှာချိတ်ပြင်းရတယ်ဒီကောင်လေးကိုသုံးဖို့အတွက်တိုက်တွန်းပါဒီကောင်လေး9000 8000ဝန်းကျင်ပါပဲဒါမှမဟုတ်ကိုကတက်နိုင်နဲ့အဆင်ပြေတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ Rode Wireless Go လေးကိုသုံးဖို့အတွက်တိုက်တွန်းပါတယ်ဒီ condenser microphone ရတော့အဲ့လိုကြီးတော့မလိုဘူးဗျဆိုတော့ဒီကောင်လေးရှိလဲအတူတူပဲသုံးလို့ရတယ်ဆိုတော့နော် Okay အားလုံးအဆင်ပြေကြပါစေဗျနောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်နော် Bye bye